ုလေးဟိုအဲ့တော့ကျတော့လေဟိုအဖေတို့မိတို့ကမမောက်စီတမဆိုသူ့ကိုလည်းမိပြပြောက်ထားတယ်လေမိပြောက်ထားတယ်ဆိုတာဟိုသူ့တွင်းတင်ကိုယ်စိတ်မချမ်းမသာဖြစ်နေမှာဆိုလို့သူ့ကသူလည်းအဆင်ပြေနေရပဲလေကိုကအမဆိုတော့လိုက်ချက်တွေးတက်လို့လေအဖေတို့မိတို့သွားတယ်ကဲသွားတော့အဖေတို့မိတို့ပြန်လာမယ်ဆိုတော့အဖေတို့မိတို့ပြန်လာတာဝမ်းသာတာမသာတာတဲ့ငမောင်လေးတော့မိဘနဲ့အတူတူနေပြီးတော့မှဟိုတယောက်ထဲကြံခဲ့မှာစိတ်မကောင်းဖြစ်တာလေအဲ့ဒါလေတွေးပြီးတော့ကစိတ်မကောင်းဖြစ်မြေကြီးကကြာတယ်အဲ့ဒါအင်းကဟိုဒရာတို့ကလေးရတို့ကပြောဩသွားတော့မှဖြစ်မငိုပဲနဲ့ပြန်လာမယ်ဆိုတော့ငိုတယ်ဆိုတော့ဘယ်လိုဖြစ်တာလဲမမအသက်လည်းမနေတော့43နှစ်သူ့ကိုပြောခဲ့တယ်နင်အသက်ကြီးနေပြီလို့လေဒီတွေပဲခုံမနေနဲ့လို့ကြိုးကန်းသွားပြီသူကကြီးမဲ့လူလည်းမရှိဘူးဆိုတော့သူ့အသက်ကြီးနေပြောလို့မမအသက်ကြီးနေကြီးတာဘောနင်43နှစ်ကြိုးသွားပဲလို့လို့နင်သူကကြီးပဲလူမရှိဘူးလို့အဲ့တော့နေတော့ကိုပြောတာနေနေခေါင်းနဲ့တော့ရောက်သွားပုံပေါ်ပါတယ်။ဘာကြီးပြန်လာပေါ့မိဘနဲ့နေလို့ရတဲ့လောက်နေပေါ့လို့။အင်းနဲ့ငောင်းလူချင်တာတွေကအမေရိကန်မှာပဲရှိရယ်။မပြူလည်းမသေးနိုင်ဘူးဆိုတော့ဒီမှာခဏနေ။ဒါရာနဲ့သူနဲ့ပို close ဖြစ်ပါတယ်။ဟိုမကြီးကတော့သူတို့ပြောတဲ့လောက်ပဲသိရပေါ့နော်။ဒါပေမဲ့သူဘာလို့လုံနေလဲတော့ကိုလည်းကကနာမသိဘူး။သူမော်မနဲ့အတူတူရှိနေရယ်ဆိုတော့လေ။ဘာလို့နေကြလဲတော့ကိုလည်းမမေးမိဘူး။ဘယ်လိုမှမကြီးရလေဟိုမောင်နေညီမတွေမှာပတ်သက်လို့သူတို့ဟိုအိမ်တော်ပြုကျင်တဲ့စိတ်ရှိတဲ့လူပြုမပြုကျင်မဲ့တဲ့လူနေကျင်တဲ့လူတွေဒီဘိုင်းဟဲအရာဘာမှမကြီးမတိုက်တွန်းဟိုသူတို့လုတ်ချင်တဲ့ဟာကိုသူတို့လုတ်ကြတိုက်တွန်းလို့လည်းရမယ်မဖြစ်ပါဘူးဒီမကြီးကလည်းအဲ့လိုဝါအဲ့လိုမျိုးဘုံဝင်လည်းမဆွတ်တတ်ဘူးဆိုတော့အဲသူအသက်ဒီအရွယ်ရောက်နေပြီအိမ်တော်တကူတော့အခြေကျတဲ့ဒါပေမဲ့ဒါထင်တာလေသူ့အသူသူ့အသူတော့အခြေကျနေလို့သူကတော့တွေးမှာပဲအဲ့တော့သူတို့ရဲ့ကိုယ်ကိုယ်တာ personal ကိစ္စကြီးမကြီးပါဘူး